Hello အားလုံးပဲမင်္ဂလာပါငိမ့်လို့ခေါ်ပါတယ်ဒီဗီဒီယိုလေးမှာတော့ငိမ့်ကအောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုရဖို့အတွက်အခက်အခဲတွေအများကြီးရှိတာတော့မှဆက်ပြီးစူးစမ်းနေကြတဲ့ငိမ့်တို့မျိုးလူငယ်မိတ်ဆွေတွေအတွက်ငိမ့်အခုလက်ရှိလှုပ်ဆောင်ပြနေတဲ့တကယ်လည်းထိရောက်မှုရှိတဲ့အကြောင်းအရာလေးတွေကိုပြန်ပြီးတော့ sharing လုပ်ပေးချင်ပါတယ်လက်ရှိငိမ့်တို့မှာဖြစ်နေတဲ့အဓိကပြဿနာဘာလဲဆိုတော့အောင်မြင်ဖို့အတွက်ဆိုရင်ဘာတွေလုပ်ရမလဲဆိုတာကိုသိတယ်စာဖတ်ရမှာလားတခုခုအများနဲ့လေ့လာသင်ယူနေရမှာလားအကုန်သိတယ်ကို့မှာဘာ skill တွေရှိမှအောင်မြင်နိုင်မလဲဆိုတာကိုလည်းသိတယ်သို့ပေမဲ့ခရီးမရဘူးဘာဖြစ်လို့လဲအထီရောက်ဆုံးအချက်၃ချက်ပြောပြမယ်နံပါတ်1 plan ရှိရမယ် plan ဆိုတဲ့နေရာမှာ plan ABC တခုတည်းမဟုတ်ဘူး plan A မအောင်မြင်ဘူးလား B မဖြစ်သေးဘူးလားရတယ် C ထပ်တာ C မှမဖြစ်သေးဘူးလားရတယ် D ထပ်တာတို့တွေကကြတော့ plan တစ်ခုထားတယ်မအောင်မြင်ဘူးဒါဆိုရင်ဒါကိုငါမလုပ်နိုင်တော့ဘူးဆိုပြီးမှရှက်လိုက်တယ်တချို့တွေကဆိုလို့အဲ့ဒီထဲမှာငိမ့်လဲပါခဲ့ဘူးတယ်ပေါ့နော်content creator ဖြစ်ရှင်လို့ဆိုပြီးတော့သင်တန်းတွေလိုက်တက်တယ်သင်တန်းကာလမှာတော့အဆင်ပြေတာပေါ့နော်ဆရာကဒါတင်ဒါရိုက်ဆိုတဲ့အချိန်မှာ okay ကိုထင်တာဒီသင်တန်းပြီးသွားတဲ့ကိုကဆရာကြီးဖြစ်ပြီးဝင်ငွေအများကြီးရပြီဆိုပြီးမှစိတ်ထဲမှာထင်တာပေါ့နော်ဒါပေမဲ့တကယ်လက်တွေ့ကြတော့အဲ့လိုမျိုးမဟုတ်တကယ်သင်တန်းပြီးလို့ကိုတိုင်း script တွေရေးပြင်ဗီဒီယိုတွေရိုက် edit တွေလုပ်ပြီးတင်တဲ့အခါကျတော့တင်လိုက်တယ်ကိုထင်တယ်လို့ကိုကအများကြီးမှန်းထားတယ်ဆိုတော့ကိုထင်တယ်လို့ view တွေမရတဲ့အခါမှာစိတ်တက်တွေကြတယ်အဲ့ချိန်မှာဆက်မလုပ်ချင်တော့ဘူးဆိုတော့စိတ်တွေပေါ်တာပေါ့နော်အဲ့လိုတွေဖြစ်လာလို့ရှိရင်ငိမ့်ပြောချင်တာမရက်လိုက်ပါနဲ့ငိမ့်အဲ့မှာတစ်ခုသိလိုက်ရတစ်ခုကဘာလဲဆိုတော့ငင်းတို့ကရားလက်တွေကိုပဲမျောလင့်တာကိုကအခုမှစလုပ်တာကိုရဲ့လုပ်ရက်ကကောင်းလားမကောင်းလားဆိုတော့ကိုကမတွေ့ရသေးပဲနဲ့ကိုကရားလက်ကိုမျောလင့်လိုက်တဲ့ခါမှာကျတော့အခုဥပမာကိုကဗီဒီယိုတစ်ပုတ်ပဲရိုက်ရသေးတယ်ကွာကိုကဗီဒီယိုလိုက်သိန်းတန်းချီရနေတဲ့ဗီဒီယိုတွေနဲ့သွားပြီးတော့ရှင်လို့မရဘူးသူတို့လူတန်းဖြစ်လို့ရှင်လို့လည်းမရဘူးသူတို့ဘလို့တစင်းချင်းစူးစမ်းထားရတယ်ဆိုတော့အနေထားကိုလည်းကိုကလိုက်ကြည့်ဖို့လိုသေးရပါတော့တပုတ်ကမအောင်မြင်သေးဘူးမလားရတယ်နောက်တစ်ပုတ်ဆက်လို့ပလန်နေထားရက်လိုက်တာထက်ဆိုင်ရင်ငိမ့်တို့အများကြီးရှေ့ကိုပို့ပြီးတော့ခရီးရောက်တယ်ဒီပလန်တွေကိုလှုပ်ဆောင်နိုင်ဖို့အတွက်ဆိုလို့ရှိရင်လည်းအဓိကအချက်တစ်ခုလို့တဲ့အဲ့ဒါအဓိကအခြားဆုံးအချက်ပဲပေါ့နော်အဲ့ဒါနံပါတ်2 system လို့ခေါ်တဲ့စနစ်ပေါ့နော်ဒီပလန်တွေရှေ့ရောက်ဖို့အတွက်ဆိုလို့ရှိရင်ကိုယ်မှာခိုင်မာတဲ့ system တစ်ခုတိစောက်ထားဖို့တော့လိုတယ်လက်ရှိမှာတော့ငိမ့်က system အနေနဲ့နှစ်ခုထားတယ် time management system နဲ့ sales system ဆိုပြီးမှနှစ်ခုထားတယ်ပေါ့နော်ကိုယ့်ရဲ့တနေ့တာလုံးအလုပ်တွေပြီးမြောက်ဖို့ဆိုလို့ရှိရင်ဒီအချိန်စီမံခန့်ခွဲတတ်မှုကတိတ်ကိုရေးပါပါတယ်ဒီ to do list ဆိုတာတဲ့time blocking ကိုတော့မနေ့ကကိုဘာလုပ်မယ်ဆိုတာတွေရေးချထားတာတဲ့ဘယ်ချိန်ကနေဘယ်ချိန်ထိငါဘာလုပ်မယ်ဆိုတာလေးပါအဲ့လိုရေးထားပါတော့။နေ့ကိုအနည်းဆုံး2နာရီဖုန်းလုံးဝမကြည့်ဘဲနဲ့ဖုန်းလုံးဝမသုံးဘဲနဲ့ကိုဝါသနာပါတဲ့စာဖတ်တာလားဗီဒီယိုရိုက်တာလား edit လုပ်တာလားအဲ့ဒီအလုပ်တွေအတွက်ကို2နာရီတိတိအချိန်ပေးပြီးမှအာရုံစိုက်ရမယ်အချိန်တည်တံ့ပေါ့နော်တည်တံ့အာရုံစိုက်ရမယ်အချိန်ထားပါနောက်တစ်ခုကကြတော့ knowledge and skill system ပေါ့နော်သူကကြတော့နေ့တိုင်းပုံမှန်စာဖတ်တာဒါမှမဟုတ်လို့ရှိရင် AI tools တွေလေ့လာတာ video editing လေ့လာတာဒါမှမဟုတ်လို့ရှိရင်တော့skill တစ်ခုအများတန်းသင်ယူလေ့လာနေတာမျိုးဒါတွေကိုကြတော့ကိုယ့်ရဲ့ input အနေနဲ့အများနဲ့လှုပ်ဆောင်တင်နေပေါ့နော်input ဆိုလို့ input တစ်ဖက်ကကိုယ့်ရဲ့ input ရှိပြီဆိုရင်တစ်ဖက်က output ပြန်ထွက်ဖို့အရင်အရေးကြီးတယ်ပေါ့နော်ညီတို့သင်ခဲ့တဲ့သင်တန်းဆရာဆိုရင်အများနဲ့ပြောတယ် input ရှိပြီးတော့ output မရှိတဲ့လူတယောက်ကဘယ်တော့မှမတိုးတက်ဘူးအဲ့ဒီအချိန်မှာကိုက output ထွက်နေတဲ့အချိန်မှာလဲကိုအများတန်းတိုင်းတာနေရမယ်ပေါ့နော်ဒီနေ့ဗီဒီယိုနဲ့နောက်နေ့ဗီဒီယိုမှာကိုဗီဒီယိုရဲ့ quality ကိုဗီဒီယိုအများတန်းက view ကိုအာရုံမဆိုင်နဲ့အရင်ဆုံးအခုမှစလုပ်တယ်ဆိုလို့ရှိရင်ဆရာကပြောတယ်ပေါ့နော် views ကိုအာရုံမဆိုင်နဲ့ကိုဆိုင်ရမှာကကိုယ့်ရဲ့ quality ကိုယ့်ရဲ့ video အနေထားကိုပဲကိုအများတန်းတိုင်းတာလူတစ်ယောက်ကတိုင်းတာမှတိုးတက်မယ်ဆိုတဲ့စကားပေါ့နော်ဒီစကားလေးကတော့ငင်းရဲ့ရင်ထဲမှာဆွဲနေတဲ့စကားလေးတစ်ခုပေါ့နော်ဆိုတော့ငင်းကဒီအကြောင်းအရာတွေကိုပြန်ပြီးတော့ sharing လုပ်ပေးတဲ့နေရာမှာငင်းကဘာကြီးမှလည်းမဟုတ်ပါဘူးပေါ့နော်ငင်းအခုဒီမှာကြည့်လိုက်ငင်းရဲ့အခန်းလေးပေါ့နော်ဘာမှမရှိဘူးလူအခုဒီတစ်ဆက်တည်းပြောပြရမယ်ဆိုလို့ရှိရင်တချို့လူတွေကရှေ့တာနဲ့မဆရဘူးကွာအဲ့လိုlighting တွေကောင်းမှတို့ပြီးရင် mic တွေကောင်းမှတို့ပြီးဖုန်းကောင်းမှကင်မရာဝယ်နိုင်မှဒါမျိုးတွေလိုက်တွက်ပြီးတော့မှစမယ်ဆိုရင်ဘယ်တော့မှစနိုင်မှာမဟုတ်ဘူးလေကို့မှာရှိတာနဲ့စပါဘာမှလည်းဆက်စရာမလိုဘူးလေကိုကမဟုတ်တာလုပ်တာလည်းမဟုတ်ဘူးကိုဝါသနာပါတဲ့အရာတွေကိုချပြတဲ့နေရာမှာရိုးသားလှုပ်ဆောင်တဲ့အရာတိုင်းအတွက်ဘာမှဆက်စရာလည်းမလိုဘူးလို့ငင်းပြောချင်တယ်အဲ့တော့တစ်ခေါက်နဲ့မအောင်မြင်ရင်နောက်တစ်ခေါက်ဆက်လုပ်ပါလို့ပြောချင်တယ်ငင်းရလည်းအခုမှစတွေစူးစမ်းနေတဲ့အတွက်ကြောင့်မလို့ကိုဘယ်လိုပြောမလဲအားမလို့အားမရဖြစ်တဲ့အခါမျိုးတွေလည်းရှိတယ်ဒီချိန်မှာကိုပြန်ပြီးတော့
အားပေးရတယ်ပေါ့နော်ကိုကဒီခရီးလမ်းကိုအဆုံးထိလျှောက်ချင်တဲ့လူဖြစ်တဲ့အတွက်ကြောင့်မလို့မလိုအပ်တဲ့ဟာတွေကိုလွတ်ရှုထားပြီးတော့မှကိုလိုအပ်မှထင်တဲ့အရာတွေနဲ့ကိုဆက်ပြီးသွားပါလို့ညီကပြောချင်ပါတယ်ဆိုတော့ဒီဗီဒီယိုလေးကိုငိမ့်ကဆရာကြီး James Clear ပြောခဲ့ဘူးတဲ့စာသားလေးတချို့နဲ့ညီကုန်းချုပ်ပေးချင်ပါတယ် We don't rise to the level of our goals we fall to the level of our systems ဖြစ်ပါတယ်အဲ့စာသားလေးအဓိပ္ပာယ်ကဘာလဲဆိုတော့လူတစ်ယောက်ရဲ့တိုးတက်မှုဟာသူမျှော်မှန်းထားတဲ့ပန်းနိုင်အမြင့်ပေါ်မှာမူတည်မနေပါဘူးသူနေ့စဉ်ရှောက်လန်းနေတဲ့စနစ်ရဲ့ခိုင်မာမှုအပေါ်မှာပဲမူတည်နေတာပါတဲ့ဟုတ်ကဲ့ပါဘဝမှာရှိသမျှအခက်အခဲအားလုံးကိုကျော်လွှားနိုင်ပြီးအောင်မြင်ပျော်ရွှင်တဲ့ဘဝတစ်ခုကိုပိုင်ဆိုင်နိုင်ကြပါစေလို့ညီကဒီဗီဒီယိုလေးကနေမြတ်တာပြရပါတယ်ရှင်တဒါ see you in the next video